कबा लुदा जे साना कुी दुम्या ने फे कुला तमगा ठुरु नीला गन जी का नि सों फ्यात तम पे के राबा Today is the first World Humanitarian Day proclaimed by the United Nations General Assembly. ဒီဩဂုတ်လ19ရက်ကိုကမ္ဘာလူသားချင်းစာနာကူညီသူများနေ့အဖြစ်ကျွန်တော်တို့ကုလသမဂ္ဂအထူးထူးညီလာခံကြီးကနေတတ်မှတ်လိုက်တာပါ။မေးရခန်းနေရတဲ့သူတို့အခက်အခဲတွေကိုပြောခွင့်ဆိုခွင့်မရဘဲနဲ့ကူညီလိုနေသူတွေကိုဆွမ်းဆွမ်းတမန်ကူညီခဲ့ကြတဲ့သူတွေအတွက်ကျွန်တော်တို့ကမ္ဘာမိသားစုကြီးကဂုဏ်ပြုမှတ်တမ်းတင်တဲ့နေ့လည်းဖြစ်ပါတယ်These men and women come from many backgrounds but they share ကဘာတလောလူသားချင်းစာနာကူညီခဲ့ကြသူတွေကိုအခုလိုဂုံပြုနေချိန်ကျွန်တော်တို့မြန်မာနိုင်ငံမှာလဲနာခဲ့မုံတိုင်းပေးမှာကျိုးပန်းကူညီခဲ့သူတွေမုံတိုင်းလွန်ကာလမှာပြန်လည်ထူထောင်ရေးအတွက်ကူညီထောက်ပံ့သူတွေကိုချီးကျူးဂုံပြုတဲ့အခမ်းအနားရန်ကုန်ကုလသမဂ္ဂရုံးကဥဆောင်ကျင်းပခဲ့ပါတယ်ဒီလိုကဘာတလောမာယောမြမပြီမာပါအခမ်းအနားတွေကျင်းပနေခြင်း၊နာဂိကဲဇယ်ရေးလုခဲ့ကြသူတွေကိုတော့နာဖာစစ်ဆိုးရကဖမ်းဆီးထားပါတယ်။ဒါရိုက်တာမောင်သူရခေါ်ကိုစားကနာ၊ကိုဇော်သက်ထွေး၊နာဂိကဲဇယ်ရေးဥဆောင်ခဲ့သူဒေါက်တာနေဝင်းနဲ့တမီးဖြစ်သူတို့ကိုဖမ်းဆီးထောင်ချထားစေပါ။အလားတူနာဂိကာလတေးဆုံးခဲ့တဲ့အလောင်းတွေကိုစေတနာဝန်ထမ်းလိုက်လံမြုပ်နှံပေးခဲ့သူတွေကိုလည်းဖန်စီထားစေပါအခုလိုမျိုးလူသားချင်းစာနာကူညီသူတွေကိုဖန်စီထားခြင်းနာဖစစ်ဆိုးရကတော့နာဂိကာလအပျက်စီးတွေပြုပြင်လို့ပြီးဆုံးသွားပြီးအခြေအနေတွေဟာပုံမှန်ဖြစ်နေပြီလို့ပြောဆိုကြေညာနေပါတယ်ဒါပေမဲ့ပြည်သူလူထုတွေကတော့အစိုးရရဲ့အကူအညီအပါအဝင်ကူညီထောက်ပံ့မှုတွေလုံလောက်အောင်မရရှိသေးဘူးလို့ပြောဆိုနေကြတာပါဘာမှဒီကြမ်းမဖြစ်သေးပါဘူးခင်ဗျာအဒီကြမ်းမဖြစ်တယ်မှာကျွန်တော်တို့လမ်းပေးမှာအခုအရင်တော့ဆိုလို့ရှိရင်ဟို900ကိုကျွန်တော်လဲနေတဲ့ရောင်းရတယ်အခုဆိုအဲကျွန်တော်လဲပါနာခဲ့တဲ့ပါဝါကျွန်တော်အခုကျွန်တော်900ဘေးမှာပြန်ရအောင်အခုမှတလားလောက်ပဲရှိပါသေးတယ်ခင်ဗျာကျွန်တော်လမ်းပေးမှာဒီမှာတဲလေးထိုးပြီးကျွန်တော်အိမ်ကဆိုလို့ရှိရင်အခုအချိန်မှာကျွန်တော်ပြည်သားတွေနဲ့ကျွန်တော်ပြန်ပြီးစောက်တဲ့ကမှာအိမ်ကဒါဝါတာဘူးကိုမိုးထားပြီးတော့တနည်းကိုဘေးကနေကာထားတယ်အဲ့လိုကိုကျွန်တော်လမ်းထဲမှာအိမ်လုံး40လောက်ရှိသေးတယ်ဆိုတော့ကျွန်တော်လမ်းထဲမှာအိမ်လုံး20လောက်ပြူတယ်အဲ့လုံးဝမစောင့်နိုင်ကြဘူးတချို့လူဒီတိုင်းကိုတဝက်ပြက်ကလေးနဲ့နေကြရတယ်တချို့ဆောက်တော့လဲအဲ့လိုမျိုးမပြည့်မစုံတဲ့ဘောအမိုးမရှိဘူးအကာမရှိဘူးအဲ့လိုမျိုးနေနေရတယ်တန်တဲ့လူတွေရဲ့အချင်းကကျွန်တော်တို့ဒီလမ်းလမ်းမှာလက်လုပ်နဲ့စားနေနေကြတာဟုတ်အခုဆိုလို့ချင်းစက်ကားဖိုးတို့ခက်တဲ့နဲ့ထွက်နေရတယ်အဲ့လိုမျိုးတုပ်ပြီးဆိုစားတော့နေရတာစားတော့မှုကတော့အစင်ပြိတ်မတည်ရအစင်မတည်တော့ကြောင့်ဟိုကလေးတွေကိုလည်းကြောင်းထားဖို့အတွက်ပတ်ကြတော့အမတန်ခက်ခဲပါတယ်ကလေးတွေကိုစောင့်မထားနိုင်တော့လုံးဝဝင်စားတဲ့ထည့်လိုက်ရတဲ့ကလေးတွေလည်းရှိပါတယ်တစ်ချိန်တည်းမှာပဲပုဂ္ဂလိကအဖြစ်လိုက်လံကူညီသူတွေကိုလည်းဖမ်းဆီးထားပြန်တာမို့နာဂိဒုက္ခသည်တွေရဲ့အချင်းဒီဟာစိုးတဲ့စိုးလာနေတယ်လို့ပြောဆိုနေကြပါတယ်ခင်ဗျာဒီနာဂိဒေသာခဏစ်ကျော်သွားတဲ့ကာလအနေထားတွေမှာကတော့တူးတူးကြကြတော့စိတ်ပြောစိတ်နှမြောက်တွေတော့မှမတွေ့ရပါဘူးဟိုဒေသတိုင်းဒေသတိုင်းမှာလည်းဟိုပြောမယ်ဆိုလို့ရှင်တိုးတက်တဲ့အရေးလက္ခဏာကအင်မတန်ရှားရှားပါပါပါပဲအခုလက်ရှိဆိုလို့ရှင်ဒီမိုးလေကာလမှာကျွန်တော်တို့နှုံးပိတ်တော်တဲ့ခါကျတော့အလုတ်ကန်ရှားပါမှုဝင်ဝင်ရှားပါမှုတွေနဲ့နောက်ပြီးဒီဝိုင်းရေးပြဿနာတွေကတော့နေရာတိုင်းမှာအနေနဲ့အများရှိနေကြမှာပေါ့နော်ဟိုစားရတော့တာဆိုတော့စေရင်နဲ့တူရင်တူနဲ့တူတယောက်နဲ့တယောက်ဒီချင်းငါစားတော့မှုတွေနဲ့ပဲပြည့်နေနေတာဒါကလည်းပဲနာကျင်မဖြစ်ထင်တဲ့ပုံပါပဲနာကျင်ဖြစ်လိုက်တဲ့ခါကျတော့ပူဆိုးတာပေါ့နော်ဆင်းရဲသူကမွဲသေးချမ်းသာသူကဆင်းရဲငါအဲ့လိုဖြစ်လာတဲ့ခါကျတော့အခုလက်ရှိအခြေအနေကပြောမယ်ဆိုရင်စီးပွားရေးအခြေအနေပြဿနာတွေကတော့အများကြီးရှိနေသေးတယ်